မန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့အခြေခံပညာကျောင်းတွေနဲ့ကိုပိုင်ကျောင်းတွေမှာ290ပြည့်အာဇာနည်နေ့အကျိုးအထိမ်းအမှတ်အနေနဲ့ဟော်ပြောဝဲတွေစာစီစာကုန်းပြိုင်ပွဲတွေကပြပြိုင်ပွဲတွေကိုဇွန်လ14ရက်နေ့ကတပြိုင်နက်ကျင်းပခဲ့တယ်လို့သိရပါတယ်ဒီလိုကျင်းပရမှာကျောင်းအလိုက်ကျင်းပခဲ့တာဖြစ်ပြီးကျောင်းတွေအတွင်းမှာအသင်းအလိုက်ကျင်းပခဲ့ပြီးနိုင်ငံလွတ်လပ်ရေးကိုရယူပေးခဲ့တဲ့အာဇာနည်တွေကိုအမှတ်ရစေဖို့အတူယူစေဖို့ရည်ရွယ်ကျင်းပတာဖြစ်တယ်လို့အမှတ်၈အခြေခံပညာအထက်တန်းကျောင်းကျောင်းဆရာမကြီးဒေါခင်အောင်မြင့်ကအခုလိုပြောပါတယ်ဒီလိုအာဇာနည်နေ့အထိမ်းမှာပေါ့အကျိုးဒီလိုဟောပြောပွဲတွေဒီနိုင်ငံကဒီပြိုင်ပွဲစာဆောင်ပြိုင်ပွဲတွေစာစာကုန်းပြိုင်ပွဲတွေကျင်းပခြင်းအဖြစ်နော်ကျွန်မတို့နိုင်ငံမြန်မာနိုင်ငံရဲ့လွတ်လပ်ရေးရယူပေးခဲ့တဲ့နိုင်ငံခေါင်းဆောင်ကြီးများကိုအမတ်ရစီဖို့နဲ့နော်ဒီသူတို့ကိုအမြဲအမတ်ရရှိပြီးတော့မှနော်ဒီနိုင်ငံကိုဆက်လက်ပြီးကာကွယ်ထိန်းသိမ်းရမယ်ဆိုတဲ့အသီးစိတ်တိုက်ပွဲကိုပြင်ချင်လို့ပါရှင့်။နောက်တဲ့ခေါင်းဆောင်ကြီးများရဲ့အထောက်ပတ်တီတွေဖတ်ခြင်းအပြင်ကလေးတွေဟာဒါသူတို့ခေါင်းဆောင်ကြီးများရဲ့ကိုရေးကိုယ်တာနဲ့ကိုနော်သူတို့ရဲ့အထောက်ပတ်တီကိုအတူယူပြီးစားဖို့ရည်ရွယ်ပါလေ။ဘောတိုင်းမန္တလေးတိုင်းပညာရေးမှူးရုံးကနေပြောညွှန်ကြားချက်အရာเนาะဒီအာဇာနည်နေ့အကျိုးဟောပြောပွဲဒီအခမ်းအနားအကျိုးဟောပြောပွဲအခမ်းအနားတို့เนาะဒီစိုက်စားကုန်းပြိုင်ပွဲတို့ကိုဒီဇူလိုင်လ14ရက်နေ့မှာတပြိုင်နက်ထဲကျင်းပဖို့ညွှန်ကြားထားပါတယ်အဲ့ဒီညွှန်ကြားချက်နဲ့အညီကျွန်တော်တို့အောင်မြင်တာဆန်မြို့နယ်တွင်းမှာရှိတဲ့ထက်လက်မှုကျောင်းအားလုံးကတပြိုင်နက်ထဲကျင်းပနေခြင်းဖြစ်ပါတယ်ဒါပြင်ပြိုင်ပွဲမှာစာစီစာကုန်းပြိုင်ပွဲရှင်ပြိုင်ခဲ့တဲ့အမှတ်၈အခြေခံပညာအထက်တန်းကျောင်းကအထမရန်ကျောင်းသူမတ်ဖူးမြတ်နဒီခင်ကလည်းပြိုင်ပွဲဝင်ရတဲ့အကြောင်းအရာကိုအခုလိုပဲပြောပါရစေ။တိုင်းပြည်အတွက်လွတ်လပ်ရေးအောင်အာဇာနည်ကိုနည်းနည်းပေါ်တိုးချွတ်တဲ့ကွာကိုကျိုးဆုပြီးတော့ညနာခံပါပါတယ်။ကိုကျိုးတို့ပြည်ပနိုင်ငံအကြက်ကျောင်းကျိုးကိုလိုက်ပြီးတော့တာဝန်တည်ပုံကဆက်ဆောင်ရမှာပဲ။ပြည်နိုင်ငံအကျိုးသိမ်းဖို့နဲ့ဒုက္ခသတ်မှုရှိအောင်လိုက်ပြီးတော့ညနာပါ။လိုက်ပြီးတော့ကိုကျိုးလည်းစဉ်တိုင်းလေ့လာချက်တော့မမေးနိုင်တော့အာဇာနည်ကောင်းဆောင်ကြီးကအကြောင်းကိုသူတို့ဘလို့ကိုကျိုးဆွန်သွားတယ်ဘလို့ညံ့ခံသွားတယ်ဘလို့တိုက်ပြီးကောင်းကျိုးတွေကျိုးသွားသွားတဲ့အကြောင်းကိုဒီလိုပြီးခဲ့ပါရှင့်နှစ်90ပြည့်အာဇာနည်နေ့အကျိုးအထိမ်းအမှတ်အခမ်းအနားတွေကိုမန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့အခြေခံပညာအထက်တန်းအလယ်ထဲနဲ့မူလာတန်းကျောင်းတွေအပြင်ကိုပိုင်ကျောင်းအလုံးမှာပါတပြိုင်နက်ကျင်းပခဲ့တာဖြစ်ပါတယ်ကျင်းပရာမှာစာစီစာကုန်းပြိုင်ပွဲနဲ့ကဗျာပြိုင်ပွဲတွေမှာအထက်တန်းအဆင့်ပထမဆုကို7000ဒုတိယဆုကို7000တတိယဆုကို7500နဲ့အလယ်ထဲအဆင့်ပြိုင်ပွဲမှာတော့ပထမဆုကို7000ဒုတိယဆုကို7500တတိယဆုကို7300ချီးမြှင့်သွားမှာဖြစ်တယ်လို့သိရပါတယ်